အားလုံးပဲမင်္ဂလာပါဗျာ Good Story TV Channel လေးကနေအားလုံးကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel လေးကနေစိတ်ဝင်စားဖွယ်ရာဇလန်းကောင်းလေးများစွာကိုနေ့စဉ်ဒီတိုင်းတင်ဆက်ပေးလျက်ရှိပါတယ်ဒီကနေ့လေးမှာလည်းဆရာတတီရဲ့ဝါဘလူးတောင်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးခြင်းပါတယ်ဇလန်းလေးမစတည်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe လေးနဲ့အားပေးကြပါအောင်ဗျာဗီဒီယိုအသစ်တင်တိုင်းမှာသိရှိစီဖို့အတွက်လည်း Notify ခေါင်းလောင်းလေးကိုနှိပ်သွားကြပါအောင်ဗျာဝါဘလူးတောင်းတတီတို့အညာသားတွေမကင်းနိုင်တဲ့အရာထမ်းကြပင်ရေးပဲဗျာတန်းရည်နဲ့အညာသားနဲ့ထမ်းရည်ကခွဲလို့မရနိုင်တဲ့ဟာကျုပ်တို့အညာသားတွေရဲ့ဓလေးပေါ့ဗျာကျုပ်တို့ရွာမှာမြောက်ဖက်မှာရှိရင်ဘုန်းကြီးလေးထမ်းတော့ဟာတနောင်းကုန်းသားတွေနဲ့ပံပွေးကုန်းသားတွေရဲ့စုံမတ်တစ်ခုပဲဗျာအခုလိုနွေဦးကာလမြူထနေတဲ့အချိန်မှာထမ်းတက်သမားတွေကမနာတန်းထမ်းတက်ရတာပေါ့ဗျာတက်တဲ့လူကမနာတန်းတက်တောက်တဲ့လူကလည်းမနာတန်းတောက်နဲ့လှုပ်ပြောစရာကောင်းတာဗျာအမီးကလည်းငွေပေါနေရင်တော့မြင်းသားကြောင့်အမဲကြောင့်စိတ်သားကြောင့်နေပေါ့ဗျာကျက်နေအောင်ဖုတ်ပြီးတော့မွားနေအောင်ထူထားတာဗျစီလေးချွတ်ချွတ်လေးနဲ့စိန်ပြီးတော့မြည်ရတာလွတ်ကောင်းနေဗျငွေမပေါ်ရင်တော့ထုံးစံတိုင်းပဲကြည့်တော့ဗျာပဲကြည့်လို့ကြားတဲ့ညက်နေတဲ့စားငံကလေးပြပြနဲ့တကြွကြွဝါပြီးတော့ပင်ကြရည်လေးကိုမောတော့ရတာလေအညာသာစီးစိန်ပဲဗျစေးဘောလေးလေးမီးမတည်အောင်လို့ဖွာရင်းနဲ့ဗျစေးလေးကတော့ကိုကြိုက်တဲ့စိတ်ပေါ့ဗျာကျုပ်ကတော့ခမည်းတော်တည့်ရဲ့အတိုင်းငကားပဲပေါ့ဗျာငကားစေးဘောလေးကလေးကိုပါဇက်မှာခပ်ဖွားဖွားလေးကြိုက်ပြီးတော့လက်ဆွဲတော့ဒနုဖြူတော်ကြီးမိကလေးကိုကြည်ကျင်းနဲ့မြင်အောင်ချစ်ပြီးတော့မိတော့ကလေးနဲ့ညှိရတဲ့အရသာလည်းတမျိုးပေါ့ဗျာဒီညက်နေတော့ကျုပ်တို့ဝိုင်းမှာလူစုံသားဗျပံမွေးကုန်းသားတွေရောထနောင်းကုန်းသားတွေရောဆယ်ယောက်လောက်ရှိတယ်ဗျကျုပ်တို့တငယ်ချင်းတင်းစော်ပါပါတယ်ဗျထကြောဗျနှစ်ချက်ကိုဆက်ခင်းပြီးတော့မြူဝိုးကလည်းခုနအိုးလောက်ကိုဆင့်ပြီးတော့ရှာထားတာဗျအမီးဘိုးကတော့သူ့ပါတာကိုပါတာနဲ့ထုတ်ပြီးတော့ဝယ်ကြရတာဗျကျုပ်တို့ရွာတလေးမှာကအမီးဘိုးကိုလက်ငင်းပေးရတာဗျထိုင်ဘူကတော့ပြန်ကာမှမြူအိုးအလုံးရင်နဲ့တွက်ပြီးတော့ရှင်းပြရတာဗျဒီညက်နေတော့လူကလည်းစုံငွေရလည်းများတော့အမဲသားချောက်တင်၃ပကံဗျဘဲကြီးလော်ကနှစ်ပကံဗျဝိုင်းကိုထိန်းထားတာကတော့ကျုပ်တို့ရွာမုတ်ဆူကိုတောင်လုံးဗျကိုတောင်လုံးကစကားတော်တော်နေတဲ့လူဗျဒီညက်နေတော့ပင်ကြရည်အစွမ်းနဲ့တော်တော်အားရွှင်နေတာဗျမုတ်ဆူကိုတောင်လုံးအကြောင်းကိုတစီအိုင်ဆိုတဲ့ဝတ္ထုမှာကျုပ်ရေးခဲ့ဘူးလေဗျကိုတောင်လုံးကြီးထန်းတော့မရောက်တာကြားပေါ့ဗန်မွေးကွန်ကကျုပ်တငယ်ချင်းတင်းစော်ကကိုတောင်လုံးကိုပြောတာဗျမရောက်ဆိုနေတိုင်းတော့တက်နေတာကွာပြီးတော့အမဲကြီးတွေပါတွေကလည်းနေတိုင်းရတော့မြို့တက်ပြီးတော့ရောင်းနေရတာအမဲကြီးသားကြီးတွေကလည်းရောင်းရတယ်ကွာအဲအကြောင်းလဲထတော်ဘက်ကိုဥမလဲနိုင်တာဟိဩအဲ့ဒါအကြောင်းကိုကျုပ်ကတော့အမီးလေးဝိုင်းရင်ကိုတောင်လုံးပြောနေရတယ်ကိုနားထောင်နေရဲ့ဗျကိုတောင်လုံးကအုံမုတ်ခွက်အပြည့်နဲ့ထည့်ထားတဲ့ပင်ကြရည်ကိုမနာတဲ့မိုးလိုက်ပြီးတော့ဘဲကြီးလော်စီ20 30လောက်ကိုကောက်ဝါးပြစ်လိုက်တယ်ငါဒီတကတော့တက်တော့ကမုတ်ဆိုးတရာမှာတယောက်မတွေ့ဘူးတဲ့ငှက်ကြီးတကောင်တွေ့ရဲ့ကွာအဲ့ဒီခါကျတော့ကိုတောင်လုံးရဲ့စကားကိုစိတ်ဝင်သားသွားတာကျုပ်ဗျတတီးဆိုတဲ့ကျုပ်ကလည်းလှုပ်ဆက်စုတဲ့ကောင်လေးဗျမုတ်ဆူရီတော့မမြင်ဘူးတဲ့ငှက်ဆိုတာဘာငှက်တုံးဗျကိုကြီးတောင်လုံးရဲ့ကျုပ်ကတန်းအံ့တော်နဲ့မေးလိုက်တယ်ဗျကျန်တဲ့ကောင်လေးကလည်းတယောက်တစ်ပေါင်းနဲ့မေးကြတာပေါ့ဗျတိတ်ငက်လားဒါမှမဟုတ်လင်းရုံလားအောက်ချင်းလားဟာဝင်းပုံငက်လားဗျဟဲ့အောင်နေမုတ်ဆူတရားမှာတယောက်မမြင်ဘူးတဲ့ငှက်ပါဆိုတာမှအဲ့ဒီငှက်တွေဟုတ်မလားကွာမင်းတို့ပြောတဲ့ငှက်တွေကမုတ်ဆူမပြောနဲ့နွားကြောင်သားတော်မြင်ဘူးတဲ့ငှက်တွေဟာဒါဆိုရင်ကိုကြီးတောင်လုံးပြောတဲ့ငှက်ကဘာငှက်တုံးဗျအဲ့တော့မှဒီကောင်ကြီးမေးရတာဗျကျုပ်ကလည်းကိုကြီးတောင်လုံးပြောမယ့်ငှက်ကိုသိချင်ပေမဲ့သူတို့တယောက်တစ်ပေါင်းနဲ့မင်းနေကြတာကြောင့်စောင့်နေရတယ်ဗျငါတွေ့တဲ့ငှက်ကငေါင်းငယ်กว่าဗျာငေါင်းဟုတ်လားကိုကြီးတောင်လုံးငူတို့ငုံတို့အဲ့ပဲကြားဘူးတာငေါင်းဆိုတာတကားမှမကြားဘူးပါဘူးဗျကျုပ်အံ့ဩပြီးတော့မေးလိုက်တယ်ဗျငါပြောပါရောလားတာတရမင်းမပြောနဲ့မုတ်ဆိုးတရမှာတယောက်တောင်မမြင်ဘူးပါဘူးဆိုငါလည်းအရင်တော့ကငါဘာလို့လို့မုတ်ဆိုးကြီးပြောတာဆိုတာကိုကြားဘူးတာကွာသူတို့လည်းတွေ့ဘူးတာမဟုတ်ဘူးပုံမြင်လို့လို့တဏှာကြီးလို့လို့ပဲကြားဘူးကြတာငါသာတကယ်တွေ့ဘူးလားဟာဟုတ်လားကိုကြီးတောင်လုံးရဲ့ပြောပါအောင်ဗျဘယ်မှာတွေ့လာတာတော့ဒီလိုဟေ့ငါကတားကောင်ကြီးကြီးပြစ်ချင်တာနဲ့အလေယူမဘောကရေပြာအိုင်တိုးကိုတတ်သွားတာကွာရေပြာအိုင်နားမှာရေတောက်ဆင်းနေတဲ့တားကောင်တွေကိုညဘက်ချောင်းပြီးတော့ပြစ်ရတယ်ကွာရေပြာအိုင်ဆိုတာဘာတုံးဗျကိုတောင်လုံးရကျုပ်စိတ်ဝင်စားပြီးတော့မေးတော့တာပဲဗျရီပြာအိုင်းဆိုတာစင်ကောင်းတောင်ပေါ်မှာရှိတာကွာစင်ကောင်းတောင်ဆိုတာစင်ကောင်းကြီးတစ်ခေါင်ရဲ့ခေါင်းကြီးနဲ့တူတဲ့တောင်ထွက်နေတာကွာတူတာမှတော်တော်ကိုတူတာကွာနေရွက်ကြီးနှစ်ဖက်ရောနှာမောင်းကြီးရောတွဲလောင်းကျနေတာရောစင်ရဲ့ခေါင်းနဲ့ရောတော်တော်ကိုတူတာကွာအဲ့ဒီစင်ကောင်းတောင်ဟာရီအိုင်းတဲ့အိုင်ဟာအမြဲတမ်းရေတွေကပြားနေတာကွာအဲ့ဒီရီပြာအိုင်းကိုအမိပြုတ်နေတဲ့တွဲအိုင်းတရိစံတွေကအစုံကြီးတွဲတရိစံတွေစားတဲ့တတိဝလံတွေကလည်းမျိုးစုံရှိတာကွာဒါပေမဲ့စင်တို့ကြားတို့စက်တစ်တို့လိုငွေစိုးကြီးလိုတရိတ်ဆိုင်ရိုင်းနေတော့လုံးဝမရှိဘူးကွာဒါပေမဲ့ငါတော့ညအိတ်ဆောင်ပြစ်တာဆိုတော့သ
တစ်ပင်ကြီးကြီးရွေးပြီးတော့နေကင်းကလေးကလင့်ထိုးပြီးတော့နေရတာကွာ။ဝါးရီကလည်းပေါ်တော့လင့်စင်ထိုးရတာတော့တော်တော်တော့လွယ်သားဟိ။ညဘက်ဆိုတော့အမဲပြည့်ရတာမြင်ရလို့လားကိုကြီးတောင်းလို့ရဲ့။လာတာတော့တော်တခုလုံးကလင်းနေတာကွာ။ငါတို့မုတ်ဆူမျက်လုံးနဲ့ဆိုတော့တရက်ကလေးလေတာအဆမြင်နေရတယ်ကွာ။တကောင်လောက်ကြတော့ရေးပြအိမ်မှာတားကောင်မျိုးစုံရေစင်းတောက်တာဟိ။ငါလည်းစိတ်တိုင်းကြမတွေ့သေးရနဲ့မပြစ်ပဲနဲ့စောင့်နေရကွာ။ကျုပ်ရောကြံတဲ့ကောင်တွေရောကိုတောင်လုံးပြောတဲ့စကားကိုစိတ်ဝင်စားနေရတယ်ဗျ။ကိုတောင်လုံးရဲ့အုပ်မုတ်ခွက်တွေကထမ်းရင်မပြောင်းဖြစ်ပြီးနေကြတယ်။ကိုတောင်လုံးကအုပ်မုတ်ခွက်ကိုယူပြီးတကြိုက်ကြိုက်နေမော့တယ်ပြီးမှစကားကိုဆက်တယ်ဗျ။တကောင်ကျော်တော့စိတ်ဖားကြီးတကောင်ရေပြာအိမ်ကိုရေတောက်ဆင်းနေကွာ။ငါလင်းစိန်ထိုးထားတဲ့တရက်ဖြူပင်ကြီးအောက်ကနေထွက်လာတယ်ကွာ။အလင်းရောင်ကထင်းနေရပဲ။ပြစ်ကွင်းကလည်းလွတ်ကောင်းတာဟိ။ရေမတောက်ခင်စိတ်ဖားကြီးကခေါင်းပေါ်ပြီးတော့နားစော့နေရဲ့။အလက်ခံနေရပေါ့ကွာ။ငါလည်းဒူးလေးကျို့ကိုအတန်မမီအောင်ကျိတ်ပြီးတော့တင်လိုက်တယ်ခွာပြီးတော့ကြီးရောက်ထဲမှာထည့်ထားတဲ့အစိတ်လူထားတဲ့မြားတစ်ချောင်းကိုထုတ်ပြီးတော့ဒူးလေးရဲ့မြားလမ်းမှာတင်လိုက်တယ်ခွာငါဒူးလေးကမြားဖုံးပါပြီးသားလေးခွာတာတီမြင်မှုရတယ်မြင်မှုပါဘောကိုကြီးတောင်းလို့ရစီပွားကြီးတကောင်ကိုဒီလောက်ကက်ပြရတာမျိုးငါတက်တက်မှာတကားမှမကြုံဘူးခွာချွေကနေပဲမြားထံထွက်သွားရနဲ့ခြေလက်နှစ်ချောင်းခွေကျပြီးတော့လဲကျသွားတာခွာငါမြားစိတ်ကြီးနှလုံးကိုတစ်ချက်ထင်းနဲ့ဖောက်သွားတာခွာပြီးပြီပေါ့ခွာမနဲ့လင်းမဆက်ကိုဖြတ်ပြီးတော့တဲသွားမယ်လို့တူထားလိုက်တယ်။တစ်ပေကိုမိပြီးတော့ခဏအိပ်မယ်လို့စိတ်ကူးလိုက်ပြီးတော့မေးနေတာပေါ့ကွာ။ပါတဲ့ဆောင်ချမ်းလေးကိုချုပ်လိုက်တာပေါ့။ဖြန်းဖြန်းဖြန်းနဲ့ငါလှက်ပြီးတော့ပိတ်ထားရဲ့မျက်လုံးကိုဖွင့်ကြည့်လိုက်တာဟိ။ဟာ။ငါပါစကရောင်ပြီးတော့အော်မိတယ်ကွာ။ဘာမြင်လို့တုံးပြကိုကြီးတောင်လုံးရဲ့ဘာမြင်လို့တော့။ကျုပ်ကတိကျင်စိတ်ကိုအောက်မထားနိုင်တော့ပဲဘူး။အလောတကြီးကိုမေးလိုက်တာဗျ။လူကြီးကွာ။ဘာ?လူကြီးဟုတ်လား။ဘယ်ကရောက်လာလဲလူကြီးရော။ဒါမဟုတ်ဘူးမဟုတ်ဘူး။ငါကြီးกว่าဗျာငါဟုတ်လားကိုကြီးတောင်လို့ကျုပ်တို့ဘာဘာနားမလဲတော့ဘူးဗျာဟိုကောင်နေရလဲထမ်းရီကိုတစ်ခွက်ပြီးတစ်ခွက်တောက်နေတာဗျကျုပ်ကတော့ထမ်းရီစီကိုစိတ်မရောက်တော့ပဲနဲ့ကိုတောင်လုံးပြောတာကိုပဲစိတ်ဝင်စားနေရဗျကိုတောင်လုံးကအရေးကြီးမှထမ်းရီမော့နေရဗျကျုပ်ကကိုတောင်လုံးကိုထပ်ပြီးတော့မေးလိုက်ရဗျကိုတောင်လုံးကိုတောင်လုံးတွေ့ခဲ့တာလူလာငတ်လားဗျလူငတ်ကြီးกว่าဗျာဟေးဘလို့ဗျဟိုကောင်ကြီးပါအံ့ဩကုန်ရောဗျမျက်လုံးကြီးကြီးပြူထွက်ပြီးရောကိုတောင်တော့ဝိုင်းပြီးကြည့်နေရရောဗျအတောင်ခက်တန်ကြလို့ငါမျက်လုံးဖွင့်ကြည့်လိုက်တော့ရေပေါ်မှာချက်ပြေးလာတာကွာအတောင်ပံကလည်းတဖြန်ဖြန်ခက်ပြီးရောပုံစံကလူကွာအရက်၄ပေလောက်ရှိမယ်မျက်နှာကလည်းလူပြက်နာပဲကိုလုံးကတော့လူကိုလုံးကွာငါမွေးတွေတော့ဖုံးနေရင်ရင်ယုံကားကလည်းလက်နှစ်ဖက်နေရာမှာအတောင်ပံကြီးတွေပါနေရင်မျက်လုံးနေရာလည်းလူမျက်လုံးအတိုင်းပဲဒါပေမဲ့နှုတ်သီးပါတယ်ထူးဆန်းတာခြေရောက်ကလည်းလူခြေတော့ပဲကွာငှက်မွေးတွေတော့ဖုံးနေတာပေါ့ကွာဒါပေမဲ့ခြေရောက်ကတချောင်းနေကွာအလေတက်တက်မှာပေါက်နေတာခြေရောက်နေရငှက်ခြေရောက်နေနေပဲငှက်ခြေသေးကြီးလေပါတာပေါ့ကွာတချောင်းနေဆိုတော့ခုံပြီးတော့ပြေးတာပေါ့ကွာဒါပေမဲ့တော်တော်မြန်နေကွာကန်းဆန်းရောက်တော့ပြေးသွားလိုက်တာရေခနဲ့ရေခနဲ့ဝင်နေတာဟိရေပေါ်မှာချက်ပြေးနေတဲ့ခြေရောက်ကငါးခက်ရွေကောင်းနေကိုမိအောင်ကုတ်ချနေတာကွာအဲ့ဒီငါးတွေကိုရေပြာအိမ်ဆက်မှာချထားပြီးတော့စင်ပြင်းနေပြီးစားနေတာကနှုတ်တီးချုံနဲ့ပေါက်ပေါက်ပြီးတော့စားနေတာနောက်ကကြည့်ရင်လူတယောက်ငှက်တောင်ကြီးချုံပြီးတော့မတက်ရက်နေတဲ့အတိုင်းပဲကွာရှေ့ဟာကြည့်ရင်တော့ရေအုပ်ကကနဲ့ရောမကစ်ကစစ်သူကြီးတယောက်ရက်နေတယ်လို့ပဲကွာငါဆိုတာကတော့ထူးဆန်းနေတဲ့ဒီသရွားကြီးကိုကြည့်ပြီးတော့ကြောက်တောင်လာတယ်ကွာပထမတော့မြားနဲ့ပြစ်ဖို့စိတ်ကူးသေးတယ်နောက်တော့ငါဘာမဟုတ်ဆိုပြီးပြောထားတဲ့စကားကိုနားထဲမှာကြားမိသွားတယ်ငါသာတော်တဲ့တောင်ထဲမှာငေါင်းများတွေ့မိလို့ကတော့ဘယ်တော့မှမတက်မိစေနဲ့ကွာသူအသားကိုစားလဲမစားလိနဲ့ငေါင်းချီတချောင်းမစားကောင်းဆိုတာကိုမှတ်ထားပြီးတော့ငေါင်းဆိုတာငှက်တော့ငှက်ပဲခွဲ့ဒါပေမဲ့လူနဲ့တူတဲ့ငှက်ကွာအင်မတန်ရှားတယ်အဖလည်းမတွေ့ဘူးပါဘူးဒူးချီကမုတ်ဆူးကြီးမှားခဲ့တဲ့အတိုင်းပြန်ပြောပြတာခွဲ့လက်ဆက်တော့ဒါအဖပြောတဲ့ငေါင်းဆိုတာကိုပဲတွေးမိသွားပြီးတော့မုတ်ဆူးတရားမှာတယောက်မြင်ဘူးတဲ့ငေါင်းငှက်ကြီးကိုမျက်တောင်မခတ်ဘဲနဲ့ကြည့်နေတာပေါ့ကွာစောစောကမိတဲ့ငါးတွေကိုစားလို့လဲကုံရောဒီကောင်ကြီးကရေစိတ်ကိုခုန်ဆွခုန်ဆွနဲ့ဆင်းသွားတယ်ဟိရေပြာအိမ်လေးကိုစိုက်ပြီးတော့ကြည်နေတယ်ဟေ။တော်တော်ကြာတယ်ကွ။နောက်တော့ရေအိမ်ထဲမှာငါးတွေပွက်တာလည်းမြင်ရော။ဖြန်ဖြန်ဖြန်နဲ့ဒီကောင်ကြီးကအတောင်တွေတစ်ဖြက်ဖြက်ခတ်ပြီးတော့ရေပေါ်ကိုရှက်ပြေးရောဟေ။ရပြန်ရောကွ။နောက်ထပ်ငါးတကောင်။စောစောအထက်တောင်ကြီးသေးရဲ့ဟေ။ပြေးပြန်ရောကွ။ကန်းဆက်ကိုပြေးပြီးတော့ခြေထောက်နဲ့ချစ်ကုတ်လာတဲ့ငါးကြီးကိုနှုတ်သီးနဲ့တပေါက်ပေါက်ပေါက်ပြီးတော့စားတော့တာပဲဟေ။ငါးလည်းကုံရောငေါင်းကြီးလည်းဘာလုပ်တယ်ထင်လဲ။ရေအိမ်ဆက်မှာရှောက်ပြေးနေတာဟေ။ပထမတော့ဒီကောင်ဘာလုပ်တာပါလဲလို့ငါကြည့်နေတာပေါ့။နောက်တော့မှမြင်တာဟေးဟင်ဘာလို့တော့ကိုကြီးတောင်လုံးရဲ့
ပြုတ်တောင်လုံးကစကားမဆက်သေးပဲတဟဟနဲ့ရင်းနေရောဗျပြီးရောမှပြောနေဗျငောင်းကြီးကရုံနဲ့ကလေးတစ်ခေါင်နဲ့ရေပြအိမ်ဆက်မှာအပြေးပြိုင်နေတာဟေးဟာငါစိတ်ထင်တော့အဲ့ဒီငောင်းကြီးနဲ့ရုံနဲ့ကလေးနဲ့ကဒီနေရာမှာအခုလိုပဲကစားနေကြဖြစ်မယ်ကွာမနဲ့အာယုံတက်ခံပြီးတော့ဒီကောင်ကြီးကခုံစားခုံစားနဲ့ပြေးပြီးတော့ပြန်တက်သွားတယ်ကွာပြန်ကန်ဒီရေအိမ်ပေါ်မှာနှစ်ပတ်လောက်ဝဲသေးရဲ့ကွာပြီးတော့မှအခြေဘက်ကိုပြန်ထွက်သွားတာငါတသက်မှဒီငောင်းကြီးကိုမေ့လို့ရမှာမဟုတ်ဘူးတာဒီရကိုကြီးတောင်လုံးမပြောနဲ့ကျောက်တောင်ကြားရတာနဲ့အံဩလိုက်တာဗျာလူနဲ့ချစ်စွတ်တူတဲ့ငေါင္ကဆိုတာကိုအခုမှပဲကြားဘူးတော့နေဗျ။အော်ပြောပါရောလားငါလူရ။မုတ်ဆိုးတရားမှာတယောက်တော့မမြင်ဘူးပေါ့ဆို။လူတစ်ပိုင်းငှက်တစ်ပိုင်းများလားမှမသိတာဗျ။ငေါင္ကြီးကယုံနဲ့တောင်အပြေးပြိုင်တန်းကစားနေသေးရဆိုတော့အသိဉာဏ်တော့ရှိမှာပဲဗျ။တိန်းစောကလည်းဝင်ပြောရလေဗျ။တခြားကောင်တွေကလည်းတယောက်တစ်ပေါင်းနဲ့ဝင်ပြောကြရောဗျ။နို့နေပါအောင်ကိုကြီးတောင်လုံးရဲ့ငေါင္နဲ့ယုံနဲ့ကအပြေးပြိုင်တော့ငေါင္ချုံလားဗျ။ तू ကခြေတော့တစ်ချောင်းပဲရှိကြလိ။ယုံကခြေတော့နှစ်ချောင်းနဲ့မို့လား။ပြီးတော့ယုံဆိုတဲ့တတော်ကပြီးတဲ့နေရာမှာလွတ်မြန်တာလေဗျာကျုပ်တို့ရွာတော်မှာကကြုံမောင်းဆိုတဲ့ကောင်ကထန့်ရည်လေးမူမူနဲ့ဝင်ပြောတယ်ဗျအေးကွာကြုံမောင်းမေးတာလေဟုတ်တာကိုကြီးတောင်လုံးလည်းမင်းတွေးမိသလိုတွေးမိလို့လင်းစင်ဘွားကနေထိုင်ရက်နဲ့တေချာကြည့်နေအမောင်ကြီးပြီးတဲ့အခေါက်တိုင်းငေါင်းကြီးဝင်နိုင်နေရကွာငေါင်းကခြေတော့တစ်ချောင်းနဲ့သာဆိုတာရိတ်ခနဲ့ရိတ်ခနဲ့နေတာကွာလွတ်မြန်တဲ့အကောင်ကွာအေးဗျာဘယ်ဒီသားအမြန်ရောက်လာလဲမသိဘူးနော်ညက်ပြူညက်ပြူအကိုအောင်စင့်ဆိုတဲ့ကောင်ကလည်းညလုံးလေးပုတ်ခတ်ပုတ်ခတ်နဲ့လှုပ်ပြီးတော့ဝင်ပြောသဗျဒီကောင်ကလည်းအမဲသားချောက်ကလေးလှမ်းနိုင်နေပြောတာဆိုတော့မြောက်ပိုင်းကကိုဘူကရအောင်စင်ကိုနောက်ရောဗျဟဲ့အောင်စင်ဒီအမဲချောက်ကိုပြောတာလားဟာဒါတော့ထန်းသမားဖို့လို့မိမတိမှာကွာသူဘရဝယ်လာလဲဆိုတာကိုဟာဗျာကိုကြီးဘူကရလည်းကြုတ်ပြောတာအမဲသားချောက်ကိုပြောတာမဟုတ်ပါဘူးကိုကြီးတောင်လုံးပြောတဲ့ဟောင်းကြီးကိုပြောတာဗျထန်းကြီးတစ်ခါလုံးရေရရောဗျဟဲ့အောင်စင်ရဲ့ငေါင်းမဟုတ်ပါဘူးကွာငေါင်းငေါင်းပါကွာဟေးဟုတ်လားကိုကြီးတောင်လုံးပြောနေတာကျုံနားထဲမှာဝေါင်းလိုပဲကြားနေတာဗျာညက်ပြူအကူအောင်စင်းရနားနေနေလေးတယ်ဗျာကျုပ်တို့ပြောတာမကြားရတဲ့အခါဆိုရင်နားနောက်မှာသူ့လက်ဘွားလေးနဲ့ကာပြီးတော့နားထောင်နေတာဗျာထရီဝါးကခဏတိတ်သွားခဲ့တယ်ထရီခွက်ကိုလှည့်ပြီးတော့တောက်ကြတာပေါ့ဗျာထရီခွက်ကိုလှည့်ပြီးတော့တောက်နေကြတာဗျာပြီးတော့ငှက်လိုလိုလူလိုလိုတတဝါကြီးအကြောင်းတွေးနေကြတယ်ဒူပါရဲ့ဗျာကျုံနားထဲမှာကိုကြီးတောင်လုံးရဲ့အဖပြောတယ်ဆိုတော့ငေါင်းချီတချောင်းမစားကောင်းဆိုတဲ့စကားကိုပဲကြားနေရတယ်ဗျ။လာမယ့်တစ်ပတ်ကြာရင်တော့ဘသူမှမသွားရင်လည်းဝါဘလူးတောင်ကိုတက်ပြီးတော့အမဲပြစ်မလို့ကွာ။ကိုတောင်လုံးကစေးဘောလိတ်ကလေးကိုဖွာရင်းနဲ့ပြောတယ်ဗျ။ဟာကိုကြီးတောင်လုံးကလည်းဝါဘလူးတောင်ဆိုတာဘသူမှတက်ဝင်တာမဟုတ်ဘူးဗျ။ကျုပ်တို့အဖလည်းအမဲပြောတယ်ဝါဘလူးတောင်ကိုဘယ်တော့မှမတက်ဘူးပေါ့။ဗန်မွေးကတင်းစောကလည်းကိုကြီးတောင်လုံးကိုပြောတယ်ဗျ။အဲ့ဒါပြောတာပေါ့တင်းစောရဲ့မင်းတို့ငါတို့ရွာမှာရောအနီးနာမှာရှိတဲ့တခြားရွာတွေကရောရှေးလူကြီးတွေမှားခဲ့လို့ဆိုပြီးတော့ဝါဘလူးတောင်မသွားရဘူးပဲမှတ်ထားကြတာကွာ။ဘာဖြစ်လို့မသွားခိုင်းတာလဲဆိုတော့မင်းရင်ဘသူမှတိတိကျကျမပြောနိုင်ဘူးဒီကွာ။ငါကတော့မြားလို့ဖို့ဝါကောင်းကောင်းလိုချင်ရင်အဲ့ဒီတောင်တက်ပြီးတော့ခုတ်တာပဲကွာ။တခါတလေဝါခုတ်ရင်လည်းရုံနှကောင်သုံးကောင်လောက်တော့ပြစ်ခဲ့သေးတယ်ကွာ။အဲ့ဒီတောင်လူတွေမရောက်တော့တော့ကတော့ထူပြီးတော့ပိတ်နေတာပဲဟိ။ထူပြီးတော့ပိတ်နေတာဟိ။တားကောင်နေဆိုတာပိုးမပေါ်ဟိ။ဒီဘက်တောင်တွေကတားကောင်တွေနည်းနည်းရှားတယ်ကွာအဲ့ဒါကြောင့်ဝါဘလူးတောင်ကိုတက်မအောင်ဖြစ်မှာကိုကြီးတောင်လုံးခမရတကယ်ကိုဝါဘလူးတောင်ကိုတက်မလားကျုပ်ကကိုကြီးတောင်လုံးကိုအားတက်တယ်ရောနဲ့မေးရပြူဟာတတရလည်းတက်မှာပါဆိုကွာဒါဆိုရင်ကျုပ်အဖို့လိုက်ခဲ့မယ်ကျုပ်လည်းတစ်ခါမှမရောက်ဘူးသေးဘူးရလူကြီးတွေမသွားဖို့အမြဲတားနေတော့အဲ့ဒီနေရာကိုရောက်အောင်သွားပြီးကြည့်ချင်နေရကြာပြီဗျပြီးတော့ကိုကြီးတောင်လုံးနဲ့ဆိုတော့ကျုပ်မလိုက်ရစရာအကြောင်းတစ်ခုမှမရှိဘူးဗျကျန်တဲ့ကောင်တွေကကျုပ်ကိုကြည့်ပြီးတော့ကောင်းကျင်ကြတယ်တတရမင်းကတော့ဆက်စုရမယ်ဆိုရင်ဝါဘလူးတောင်တော်မဟုတ်ဘူးတာဝရင်နာနတ်ပြည်အထိပါတက်မယ်ကောင်းကွာကိုဘူကရကျုပ်ကိုမှတ်ချက်ချတယ်ဗျထရီဝိုင်းတင်းတော့ကိုကြီးတောင်လုံးနဲ့ကျုပ်ဝါဘလူးတောင်အစီအစဉ်ကိုဆွဲကြတယ်ကဲတတရမင်းလိုက်ဖို့အစဉ်သင့်ပြင်တာအခုလာမယ့်အင်္ဂါနေ့မှာမနေ့စောစောထပြီးတော့ဝါဘလူးတောင်တက်မယ်စစ်ချကိုကြီးတောင်လုံးတတရတို့ဒါမျိုးဆိုရင်တော့ဝရိယရှိပြီသားဒါပေမဲ့အင်္ဂါအဖားတို့အမေတို့မသိအောင်တော့တွားပါဗျဝါဘလူးတောင်မတက်ဖို့ပြောတယ်တင်းမှာကျုပ်အဖလည်းပါတယ်ဗျအခြားတောင်လမ်းပြပြီးတော့ပြောရမှာဗျအင်္ဂါနေ့ရောက်တော့ကိုကြီးတောင်လုံးနဲ့ကျုပ်နဲ့ချင်းသားရဲ့ရွာပြင်မှာစုံပြီးတော့ရိုးမဘက်ကိုတုတ်ချီတင်းခဲ့ကြတာဗျကျုပ်တို့နှစ်ယောက်စုံတာနဲ့ကပ်လီစုကိုဥတီလိုက်ကြတယ်ရွာထဲကတော့မဝင်ဘူးပေါ့ဗျရွာပြင်ကပဲခင်းကိုဖျက်ချောက်ပြီးတော့သွားကြတာဗျအလေရိုးမကိုကပ်လီစုနောက်ကျောကနေတက်ရင်ဝါဘလူးတောင်ကိုအနီးလေဗျကိုတောင်လုံးကမုတ်ဆိုးပဲဗျလမ်းကိုတော့ကျွမ်းသားဗျနေထန်းတစ်ဖက်လောက်ရောက်တာနဲ့နှစ်ယောက်စလုံးတောင်သုံးလုံးမကျော်ပြီးတော့ဝါဘလူးတောင်တဝက်တောင်ရောက်နေပြီဗျ။တောင်ထိပ်မရောက်ခင်မှာကိုတောင်လုံးကခဏလောက်နားခိုင်းနေပြီးတော့သူလာတဲ့ကောင်းချင်းပေါင်းနဲ့ရ
用大金牛追了一遍。古道龙说的牛啊，阿没养，别难用那么高。阿没有亚大西洋嘞，现在标准在牛呀。就是你要杀到别人，当我是比较得家的。但你也要到古道龙啊，东个呢也来一遍。那个来了的结果嘞，那个别来比较也看来的，用家一遍。小鬼嘛，我需要一几天嘛，我都没有接触比较少的一遍。也是啊嘞，我只第几天报遍。但咩，龙的菩萨老师嘞。杨某所谓领导嘛，管理的较多咯，用意啊蛮明白呀。古当龙啊，用咱六家的某所说咯，就个地皮大里边。几小天啊，明天下午单说出来代表。哈，古当龙明天下午是地里边，彭叔的等于家里路就住你家龙，来几来着？一叔的我等于呢，用啊三三一五便宜要表。哈，哈叔的就不这个按我表拖大个里边。哎，哎呀，古道龙不是个多拉的阿弥的单边，就讲着按奥林路阿单那么穿哪用边，不在这边哈尼大表，巴比路来走着，每一步嘛，三三一片的用加油，第二个所有多路表，所有多啥，马龙输了，就要古道龙要没没来不边，用钱表多少呗，就都没来的，就都你要两米哦，你要没水平也闹嘛，跟你加油表，他们用也得比哦。所以多少，我们家里得的话，就都没对哪样了。就都啊，咱都没对来呀，哪里边？就对的路，古道路啊嘞，对面也不没边。这路面呢，人路变多哎，咋的？没变性了？啊，古道路啊那边，当我要不嘛了，来几遍把路变不容易。就是靠家了，古道路偷偷暗红道来不没边。咋的？大家嘞没呀？咋的？骗你啊，我瓜！路你把我没嘛？就是你那嘛没修了。古道路啊，就古没那边。回到龙牙，就来六月边，叫大伯，叫大妈，都没爱他当保姆，他还没就讲落地进那边，二是个随手带动的路，就嘛叫大妈没地有便宜啊，天嘛一边，打算俺都把三楼占了，回到龙那个嘞月节里面打工几比亚嘛不边，就是你要打工他们要变价大伯，哎，高米，打算当退休再加美丽瓜，就是你要当不实在家嘞，路要帮奶奶当住了，那么起有边。古道龙就要打的枪子呢，两腿没有带下来边，彪彪彪呢，哈，巴中，就都气得的，谁敢了嘛，多都要毕业等一边，都大的多一呀，多多急急忙忙偏偏碰边，就是一天哦，彪一的刚老气没路听那边，古道龙把高运动边，没队友管咋的呀，他多少急忙碰边，就都你要七十多嘞，奶奶老七十多米多，古道龙啊，都跟那些大来边。哈扎地，好，好，好嘛！啊，白马龙呀，白马龙，古一张龙，就都是东街那股人牛出边来边。哈，他说实话，最大的用天呢，古一张龙，对咱的爷爷呢，用的也白马遍地路边。对家他不话，既然大的，用我杀了，真没有一个。哎，不露相龙边，东港杀了，地崩咱跑不过，哎，一共跑不了杀了，这拍这边保安没过，苦哈。路开啥子路，啥啥啥咋的耶？大白路在这外面啥啥都没有啊！说实话，多多多的等下来，年年弄弄搞一毛不挂，一把月得地老差瓜咋的耶？过一张龙啊，就过得地边的呀，就过来对你那边，用啥比哦？多的啊，出多的在这外呀，白路在这外偏来说，就慢路没有边。阿路呢，就都长得有变样的边，我白路长得叫做就多多安安多的边。这张龙啊，娃里几位边，娃里嘛有种暴力啊，比如我不娃着不娘那边，就住嘞，我用你家那边多住一年，多要多住一年，多你家要不？哈咋的？对嘛对嘛？古张龙啊，东个那也比较，就古表那边，巴中古张龙伊，古张龙伊啊，切开来了啊，米几包啊，连油煮边嘞，就个巴中米呢，切都比较几来的，哈。西亚一把啦，好把呀！西亚一嘛，奶奶西亚一好不呀？刘西亚一呀，大妹西亚啊，是搞的钱了西来呀？就西亚那有隔壁有弟弟在进来的，不闹嘟嘟一呀？西乡你呀嘛，西乡你呀嘛，这乡亲管你呀好不呀？西乡啊，俺乡龙不你呀呀？西亚那姑爷挂位就单进来着，俺乡龙挂了一呀，被那孙人困难被那个挂老的呀？去得两年得两家，可能被老瓜拉住了。第六月一个，设备老多，内容新没有。大弟，
Dabaro. Chowed him, Johan, Iama Luibia. Hey, hola. You love on Gia Lusura, Chiam la Dadia. In two or two Zanibia go down here. Chow Chia now go lady. Ekajaro go down one, Chow no Gavia, Choka Chiani Dore. Chia sono, Iama will you into Kusio, Chodu Jodore. Hatari, ho, hova. And Lenaja Pure Lade, go down with down Jaro, Chow Chetino, the Piangne, Tadorebia. Eh, Paparo. Huma wabi wabi. Gui don't want to be a wabi ya batu san lumbia. Baho woo dadia. Nabora wabi wabi ya huma wa. Joga gui don't lumpia bago, lanji ladia. Ho! Joe said him, Joe, Joe Mialua. Bazo Mialunu, putori, timaebia. Joe the dam of Johnny, Joe Muglia, Joe Abane, Joe Ami, the tatong, Mimuma ho woobia. Wabi ya. Joe jying I out. Joe jying I out loud. Legend Sabio, Palu Yarebia. Bioam ya. Yojai Nabaza Lobobia. Joe Moji Lady. Hobby ye mia, the Drolo, Jutra Darabu. Did ya Gioma? Jutu like the Iamashia ya, Eddie Wabi ma, so no Arabia. Jogu Bobby de Lubiore. Bongwajim to the Tadoaria, Taniarema, a to do Dwala Nibi Mele, the only dear Mammy Buja Urebia. A coole, alluette my area. Sagola Gishiro Panchia. Juruna, Dwala Nibi me, Jodu, Mimu, Miaubia, Jodugare, do Mamiau. Tasuin, do net Jodua, Wajim, do Jalulabia. Tati is Ray Jogale, Pamasu, Twigin, Minjin, Jijine Gongia. Go down Lulare, Yibu, Jok down Labio. Salo Dinare, Sule Itea, Jobin, the Chaku, Tu Ladia. Jolabin, Masurare, Angel Lidia, Mequinzu, Tu Lady. Jobin, Mama, Tubio, Jok Mequinzi, Queen Lady. Ke Guidano, Sisa Dubia. Kamia Dulima, Yasin de Tetabia. Go down only to Dulima, Jo Timio, a say Lumia de Chow, a sent de Tetalite. Dulu, a sent de Chamio, go down one, Chiani Viotua, Joga Nakani Lightavia. Iama Wabin, you, Joey, Chilan Tonsello, Tomio, go down one, Mibo, Piacane, Tanja Lighty. Go down, Barumia, Sachia, Hushina Maringua. Hobabia, Sapai, you, Dodoli Chidabia. Go down one, Chone Jani. Tamamiyan, Tobio, Sane, Nika Nanya, Nian, Dodarebia. Ho, also time you, Dulio Chimu, Saka, the Dodio, Sani Ebia. Goi down on Nema, three time you bomboya. Goi down on Dulio, Say Danja Chain Ebia. Chino Chinebi Sugama. Hongeneve, Pilayobio. Pibio, Mia, Linuani, Totarebia. Wakanemi, Bio, Pietro Daimia, Say a Labio, Pau in Arabio. Saka, Lampia, Bio, Taco Nebia. Time, Goi down on. Town Deji, say Dona Rasulo, she would tell Lenalame Pitanibia. Saji Bongan and Leja Dabio, a Jodu, Sweni Abia, Guidanoa, and Nido Wadalon, Colidibia. Bio, Nueju Swede, Sakali, Ningavia. Chine Chowne, Lenachau, Nuejune, Kayon, Chibio, Wama, Chulidibia. Tunejone, Chino, Tambu Bobia. Mosuzuro, Takon Yane, Pioni Dabia, Bauma, the Dimiaro, E. Lumabe, Waro de Kulung, Lima Tapine, Tahone, Mila Rabu. Papita Rumia. Tati, Tri Jaro. That Tosha Dagua. The whole name me at the ha. A sheba got twala lai, a nobaga twala lai, Tombaga mila lai, Yabaga mila lai nevu. Jogale, Nequinze Quinarasuro. A yell limianau, Lightini Avovia. Time a pama miaubia. Ho, yet do you? Tosha, yet do Arabia. The whole ne. Hat jada molavia go down away. E ho de daddy. Time a tidorema jam shiwa. Tale Tosha da pime. Jole. Jahi now, Nasuini Abu. Ja, Jodune, Nilavia. The Wongone. Jahi now, the Pivine, Jodune, Nigalabio. Jodu, Lebabio, shouting at Bonsambia. Daddy, Majone, Da Jamahu, Nana Bawari, Lesani Hagua. Majaba, good young way. Majawusuda, Bioare. Jataka, Hinaitan, the thing, the Pampiane, Tazarabia. The key, the Pampiane, ha! Masuda, India. A dauman cut it at Danle, Dodo Jerebia. Dodo Jer, Nasui Pimabia. Hone, ha, Lee Tabibia. The Dolong the Dalong, my she, Tibin Wabini, Madame Ya, Yantu Nidora, have you? Pin like a Libya. Jonah go down Lunsua, Lidema, Limba, Domin, Limba, Madong, Lakaway, you allow she and Webbing you, Pataya Rabia. Canani, or Yin Warabia. K Daddy, Yin Wabi. Nashiani Tame, Menagani Tangwa. Guidon, Pibiosune, Walone Shura, said you, Matamlu Lodebia. Yaji down, Dulewa. Do not jump my little lady. Do your joyo,
Letih mah dah lecang di kain hari ya. Tamu ulang raya, cedua tipe niu dah tipe yo lemah hari ya. Lemah siapa bapa mesiu ya. Cule walau naga ni tanai deh. Saka siapa dia naga dia tanah orang lini dah ya. Cule niya menew tanah rapiu. Saji u tanbiu niya uta tuci tinai dah. Nai walau menara meh ya. Tadi kenalau naiangwa terdole kipau lagi. Cule niya setiu mizibo ma cahbiu nara ya. Kui dong long, alang dia, odan ibya. Hei, papi tu long kui dong long ye. Tadi, main terjadi le. Ngaruh naikwan kini ni lah. Naku dia apa pesi dia. Di ni ani mah yewu ye gua. Hei, ha, hau dah ibya. Cepat naku ani apa pesi mah yewu lah. Tapi papi dah long ya. Eh, ngaye mukso terdan terjauh long maroh. Tak kah mah macam udah le ye. Cepat senja le. Belum long kau le papi. Cepat le kui dong long le senja ni ibya. Hei. Wahbin itu benih, lawan ni lah biu. Sesuatu yang jodoh biar le, jauh jauh ngapa salah wahbin yang lawan ni lah biu. Tapi ni, kau biar lawan ni lah biu. Biar, hezan ini cepol lah. Hezan ini le, tercah ni ladam hobi ya. Ia mah wahbin siang ni cepol lah biu. Jauh kau itu lo, ladu lah de. Minta biar, jangan orang ini jinir kau itu lo ah. Air rumah biar tetap yang lah biu. Tapi biar biu, jauh le tu nak biar lah lah hobi ya. Tapi, cerita sekarang biar biar ni. Kui dong long niung biak, jauh jijin deh. Da barong surau jauh tiu tiu apa pih biak. Ha, pih paham lah dari ya. Da sesuah aku tuker le cia jin deh, agak ini pih apa gua. Tidak dia apa kui dong long ya. Da da barong leh surau kui biak jauh jima pih biak. Ha,空调那边有，先看你，哎呀妈，我被人家你。空出来了没有？哈，奶奶那说刚一毛五呀，哎呀个，三个阿伯拉过去没？刚一啊，店长他弄咋拉过去没有？这边奶奶一人呢，刚一妈妈不差你阿伯，那婆子啊，毛毛几呀？那看完嘞，高高兴，面龙这龙这龙啊嘞，那皮不看龙拉过去一边，面龙奶奶一边，皮穿你阿伯，古龙呀，杨文宝拉过去没？其他个嘞，俺那种他们拉过去一边，连毛一点嘞，他们也拉过去一边。不是家别别哦，所以的啊，比如高川的阿伯，不是家下来人呢，下雨哦，不是家哇，泥烟的阿伯，那个龙啊，阿没牛牛一年呢，跑哪阿伯？他鸟尾人路就近的啦，可以当农民啦，我讲有，嘿别讲有龙，阿爸讲嘛没名有过他的呀，哎哟，就自己家大阿伯，就人家公司管他路名的阿伯，哎哟，就他爸爸大阿伯，他不留呗，他讲人家嘞，留了没名有阿伯。路里啊嘞，地方有文明呀！大叔人说实话，就都桥梁偷了，路呢也路为偏没，没那文明呀！不呀，过张龙边的十八幺三进路边，路呢也嘞也你也说，地方伊滑冰一点样的，穿不拉伊拉呗。路里有桥梁偷的偏呀没，就都脱皮了，路呢表道路滑冰一样的，空出来了偏没呀？好大雨哟！过张龙边他嘞，实地一些哟，大啦呀！哈，十几哟。Lada pada ni soyu lagi apa? Saku lada pada ni pui dah apa? Tuh ni jaro sepagi ya si dekang lawe tiang ni apa? So semua cuci ni awak tiang ada, mana tiang ni agak ni apa? Cuci kuma tuh mili apa? Kau download pilih de sepagi di kong tuh dua leh cina luna leh ya dua leh apa? Air yang sejiu luri maju awu di kong iya luda pia apa? Cuci ni awak sepagi walau ni tiang cuci awu naik walau dua leh apa? Di ni ada maju ni apa? Di kong iya lecah belu di jari apa? Hello, Daddy. Saji, biar doa apa yola? Biar doa apa? Air rumah juga kui dong lu biar biar aja. Kui dong lu beluhi aja. Nenek kau ini mau? Hei, hola. Tahu ini bima boleh Daddy ya? Ma bima kui dong lu. Di kau ah lu dia mami naik aja. Anak mai jalan aja. Aku jodoh ah li aku yang ni oh. Jodoh ni naik beluhi aja. Mai jalan aku kui dong lu ye. Macam ni. Ha, beluhi aja. Tu kau apa mau biar? Tadi tadi ni. Ama li gua. Tadi ya. Jauh jauh kau ni ada Daddy ya. Oh, beluhi ya. Sekte kau nung saya ramah malu, biar biar oni ya biu. Oh, komi komi yo. Ha, biar doa biu. Beluhi tercari kau ni dah. Wahbin ni win doa biu. Aku mah ni terdolu wah nyi doa biu. Kau itu nung ye sepah itu pah doa biu. Ha, pah doa biu dari ya. Luri bapa mampir dah we terdolu biu. Beluhi ya aku biar doa lah.
ဟိုဝါပင်ကြီးမှာပျောက်သွားတာဗျအဲ့ဒီဝါပင်ကအဲ့ဒီဘလူးကြီးရဲ့ဗိမ့်မှန်ကြီးလို့ထင်နေဗျအေးဟုတ်နိုင်နေကွာငါတို့ဘိုးဘေးတွေလက်ထက်တွေကတယောက်ယောက်ကဒီဘလူးကြီးကိုမြင်ဖို့ပုံရတယ်ကွာအဲ့အရာကြောင့်ဒီဘလူးကြီးကိုဝါဘလူးကြီးလို့ခေါ်ပြီးတော့ဒီတောင်လဲဝါဘလူးတောင်လို့ခေါ်တာဖြစ်မယ်ကွာဒီတောင်မှာဒီဘလူးကြီးရှိနေတာတိလို့သာတားစင်မြည်ဆက်ဒီတောင်မတက်ဖို့လက်စင်ကမ်းပြီးတော့မှားကြတာနေပါဘောတာတရားဒါဆိုရင်တော့ကိုကြီးတောင်လုံးနဲ့ကျုပ်လဲဒီတော့ကိုမတက်ဖို့တားစင်မြည်ဆက်မှားရတော့မှာပဲနော်အေးပေါ့ကွာတာတရားနေမဝင်ကမှာပဲကျုပ်နဲ့ကိုကြီးတောင်လုံးထဏောင်းကုန်းကိုဘေးမတည်ရမခါပဲနဲ့ပြန်ရောက်လာခဲ့ကြတယ်လေအခုတင်ဆက်ပေးခဲ့တဲ့ဇလန်လေးကတော့ဇီယာတာတရဲ့ဝါဘလူးတောင်ဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ဗျာနောက်နေ့ဒီမှာလည်းကျွန်တော်တို့ရဲ့ Good Story YouTube Channel လေးကနေစိတ်ဝင်စားဖို့ရဇလန်ကောင်းလေးမျိုးစောက်ကိုတင်ဆက်ပေးသွားအောင်ပါမို့ကျွန်တော်တို့ရဲ့ Channel လေးကိုလည်းစောင့်မျှော်ပြီးတော့နားဆင်ပေးကြပါအောင်ဗျာနားဆင်ပေးခဲ့သူအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ဗျာ